다시오 시도와 하지 구비마 심사구마나 아쿠시다 아두구시아워지 피도마하네 장래때미니 그래서 만사로와라 호 시에라마미와나 알레야 호 디케니에 알라 호 펴쩌라야 하자라 ဒီဖြစ်ဖြစ်နဲ့ဒါတိုးတက်ရမှာလေအဲဟိုတကယ်ဆိုတိုးတက်မှုအရန်ကိုနှီးတာမဆက်ဆိုနိုင်ငံတကာပွဲတွေဆိုတော့များမဆက်တက်ဘူးလေအရင်တော့ဆိုရင်ဟိုအရန်မျက်နှာငယ်တယ်ဟာလာဟိုဘောအဓိကကမဆက်တော့ဒီစိတ်မှုပဲဆိုင်ရပါတော့ဟိုတေးဥဆောင်မှုကတော့မညံ့ဘူးဒီမဲ့မလုံးလဲဆိုတာမဆက်တော့ရဲ့ဟိုပြည်တွင်းဇေဝေပဲရှိရခါကြတော့တော်တော်တကျကျရကူကြီးကမလုံးနိုင်ဘူးစီးပြမဖြုံးနိုင်ဘူး
ဆိုရစေတနာလေးကြောင့်ဒီလိုမျိုးကားအရန်တက်တဲ့ကားလေးဖြစ်လာပေါ့နော်နှမရင်ဟာလာပစံဟိုပေါ်မှာမူတည်ပြီးတော့လိုက်ပြီးတော့ဟိုဘောင်းခုထဲမှာရိုက်နေရသလိုဖြစ်နေဟာကြတာအကုန်လုံးချုပ်နေတာပေါ့နော်เออถ้าเราโหดิบามาปี้ซิบอเนี่ยท้องสั่นลุขึ้นเลยเบยอ่ะก้าวมาเลยเบยอ่ะห่มเลยห่อตะหนอกไล่จ๋าล่ะอะไรเหมือนกันเนาะโหบ่ทีมาโหตึกพี่แล้วก็อู้ดีอ่ะโหตะมัดเลยไม่ชื่อบ่เนาะอะไรเหมือนถ้าแล้วโหอนุปัญญาตะมะงวยไม่ท้องไหนดิอ่ะซิบอเนี่ยตะมะไปท้องน่ะซิบอเนี่ยแหละตูไก่ได้อะลุหลุดตาบ่เนาะถ้าแล้วพุดุพุดุก็เลยอเป็ดได้ไม่อยากบ่เนาะเออวิดีโอซีกว่าတော့ဟိုဘုရခမဲ့စိတ်တော့မကောင်းဘူးเนาะဒါဗီဒီယိုလည်းရှိတင်တာပါပဲဆိုအရင်တချို့ရုပ်ရှင်ရောကလည်းဟိုရုပ်ရှင်ခက်ပြစ်သွားတဲ့အချိန်မှာရုပ်ရှင်ရောတော်တော်များများလည်းပြက်ွယ်သွားတာပေါ့အခုမှရုပ်ရှင်လည်းပြန်ဟော့လာဟာကြာတာရုပ်ရှင်ရောနေဟာလာစီတီမတ်တွေဘာတွေမှာဆိုမြို့ပေါ်မှာတော့ကိစ္စပဲနေတယ်မှာအခုချိန်ဒီရုပ်ရှင်ကမရှိဘူးဖြစ်ခါတို့ရဲ့ဟာလာဟိုဟိုကြည်စရာပြည်ပြည်စရာเนาะအဲ့ဒါတွေကဟိုဗီဒီယိုပဲရှိကြလေဗီဒီယိုရိုက်မှသာရမယ်ဆိုတာအခုဒီမဲ့ဈေးခွက်လည်းအရန်ပြင့်နေတယ်။အဲ့ဒါတချို့တိုင်းနဲ့ပညာလည်းမဝယ်ဘူးတချို့မြို့ရွယ်လည်းမဝယ်ဘူးဆိုတာဟိုထုတ်တဲ့လူအနေနဲ့အကြတော့ဈေးခွက်ရမကိုက်ဘူးပေါ့နော်။ဒီနယ်တွေမှာဟိုပောက်တဲ့မင်းသားတွေရှိတာပေါ့နော်။သူတို့တွေကတော့ဆိုရိုက်နေကြတယ်။အဲ့တော့နယ်မှာလည်းသူတို့ကသူတို့မှသူတို့အဲ့ခါကျအဲ့တွေကတော့တော်သေးရပေါ့နော်။နယ်ကကြည့်နေရပေါ့ဒီဟုတ်တယ်။ဟိုဒီဟိုဟိုဒီမမစရောဟိုရုပ်ရှင်မှာတော့အပေါ်တွေအောက်တွေပြောနေကြရတယ်တကယ်ဆိုအားလုံးလည်းတူတူပါပဲနေမဲ့အခုစူပါဖြစ်နေတဲ့လူတွေကြတော့မအားဘူးလေအဲ့ဒါရုပ်ရှင်မှာလည်းအခုရုပ်ရှင်တွေအရန်ခက်စားတာခါကြတာတရဇက်ကိုရိုက်နေကြတာကြတော့သူတို့ခါကြတဲ့ဗီဒီယိုကြတာမလဲမလဲမကြည့်နိုင်ဘူးပေါ့နော်ဟုတ်ကဲ့ဟိုရုပ်ရှင်တကားပြလိုက်ရယ်ကိုယ့်ရဲ့ပရိသတ်ဘယ်တော့ရှိလားမရှိလားဆိုသိတာလေအခုချိန်ဒီအပိနေပရိသတ်အားလို့လည်းကျေးဇူးတင်တယ်အဲ့ဒါပရိသတ်အားပေးလို့လည်းမစရောလည်းစူးစမ်းတာအားဖြစ်တာပေါ့နော်နောက်တဲ့စစ်ပြီးစူးစမ်းပါဦးလား